Hello everyone and welcome to my Pai Fireong channel. If you are a blind or low vision, don't forget to subscribe my channel. Let's go the highest with technological support. Enjoy with me. If you have any suggestions, please write down in comment box. Thanks. อารมณ์ว่าเหมือนเราอ่ะจนเราชาแนลนี้เปลี่ยนมีจุดอะไรบ้างเลยจนเราดีค่ะมาออเดียร์ทูบิลล์เช่นมีอะไรสลีโอเดนเซอร์พีจีมาเลยเราไปที่การในสตูดิโอจนเราดีที่ place เทมาเทปิทามีวันเราเล่นเทียนี่ตัววิวเปลี่ยนลีลาลุยาบ้างเราเล่นเราท่องเส้นทายไหม description มาที่ออเดียร์แล็บโปรเล่นของชาบิทามีโอเปียออเดียร์แล็บโปรออเดียร์แล็บโปรมาท่องอ่านได้ด้วยส่วนไอ้ยานี่ท่องไรบ่โอเคအဲ့တော့ကျွန်တော်တို့ဆက်လက်အောင်အပိုင်း14ပေါ့နော်အဲ့တော့နောက်ဆုံးအပိုင်း13မှာက normalize audio ပေါ့နော် normalize လုပ်တဲ့ဟာတွေပြီးသွားပြီဆိုတော့အခုဒီမှာ speech change ရအောင်စကြည့်မယ်ဒီမှာ speech change ပေါ့နော်အဲ့တော့ speech changer ကဘာတွေလုပ်လို့ရလဲဆိုတော့ကျွန်တော်တင်လိုက်တဲ့အတန်ဖိုင်တစ်ခုခုကိုအနည်းအမြန်လုပ်လို့ရတယ်။နောက်တစ်ခုကဒီ page ပေါ့နော်သူရဲ့အနည်းအမြန်လုပ်လို့ရတယ်။ဥပမာကျွန်တော်သချင်းတွေဘာတွေတင်နေဆိုရင်သချင်းကိုကျွန်တော်ကီးအပြည့်တစ်ခုသာလောက် short ခြင်းနေဆိုရင်ဒီကောင်နဲ့ short လို့အဆင်ပြေတယ်ပေါ့နော်။ဥပမာသချင်းကဟို G key ပဲထားပါတော့ဗျာ။ကျွန်တော်တို့ကကိနှိပ်ပြီဆိုခြင်း F ကိုဖြည့် F ကိုရွှေ့ခြင်းနဲ့ဆိုရင်ဒီ page မှာ page ကိုနည်းနည်းနှိပ်လိုက်ရတယ်ပေါ့နော်ဒါတော့ဟိုနည်းနည်းပါဟိုဂီတနဲ့ပတ်သက်လို့နားလည်တဲ့လူတွေအတွက်ပြောတာပေါ့နော်အဲ့တော့ပုံမှန်အတိုင်းပဲဆိုရင်တော့ကျွန်တော်တို့ဒီမှာအတန်ဒီအတန်ဖိုင်ကိုတစ်ချင်းဖြည့်ဖြည့်ဒီရိုးရိုးအတန်ဖိုင်ဖြည့်ဖြည့်ဒီအနေအမြန်လုပ်လို့ရတယ်နောက်တစ်ခုကဒီအတန်အနေအမြန်လုပ်လို့ရတယ်ပေါ့နော်โอเคအဲ့တော့ကျွန်တော်တို့လက်တွေ့စမ်းကြည့်အောင်ဒီမှာ speech changer အဲ့ပထမဆုံးကတော့ဒီအနေအမြန်ကိုအရင်ပြမယ်ပေါ့နော်အဲ့တော့ဟုတ်ပြီထုံးစံအတိုင်းပဲရွေးရမယ်ပေါ့နော်ဒီမှာ folder view folder view နှိပ်ပြီးရွေးလို့ရတယ်ကျွန်တော်တော့ folder view မနှိပ်တော့ဒီမှာပဲတွေ့ရတာတခုယူလိုက်မယ်ဟုတ်ပြီဒီကောင်ဒီဟာတခုကျွန်တော်ယူလိုက်မယ်ဗျာဟုတ်ပြီပြီးတော့ဒီမှာမြန်မာ volume ဒါထုံးစံအတိုင်းပဲဒါနာမည်ဟောဗျာဒီမှာ play button play button ရှိရဲ့ဒါဒါသူ့ရဲ့ငကိုမူလအနေထားပါဗျာဟုတ်ပြီထားပါတော့ဒီမှာကျွန်တော်ဒီမှာ audio name မှာ audio name ပြီးရင်သူ့ရဲ့ name ပေါ့နော်ပြီးရင်ညာဘက်ကိုလက်ချောင်းနဲ့ဆက်ရွှေ့မယ်ဒီမှာ tempo speed ပေါ့နော်သူ့ရဲ့အနေအမြန်မှာ1 point ကိုဖြစ်နေတယ်ဒီမှာ50% ကိုတော့ 50% slider ဒီ 50% ကသူ့ရဲ့ပုံမှန်နှုန်းပဲအဲ့တော့ကျွန်တော် 50% မကြိုက်ဘူးဆိုရင်ကျွန်တော်ဒီအောင်မြန်ပြမယ်ပေါ့နော်ခုနအတန်ဖိုင်ကျွန်တော်အခုတင်လိုက်တဲ့ဟာကိုမြန်ပြမယ်အဲ့တော့ C control ကျွန်တော် volume app နဲ့ပဲရွှေ့ရွှေ့ပေါ့နော်လက်နဲ့ပဲရွှေ့ရွှေ့ရပါတယ်ကျွန်တော် volume app နဲ့ရွှေ့သွားမယ်55% slider 65% slider 65% slider 65% slider 75% slider 70% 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 sl
pick ကနေစနေဒီကိုကျွန်တော် playlist ထဲမှာတက်ပြီးထားတယ်အဲ့တော့အဲ့ဒီမှာပြန်ပြီးလေ့လာလို့ရတယ်ပေါ့နော်ပြီးတော့ထုံးစံအတိုင်းပဲဒီ audio lab pro ရဲ့ link ပေါ့နော်ဒါဆိုရင်တော်တော်မြန်သွားပြီပေါ့နော်ဒါအနေမြန်ပေါ့လေ recording 2021 audio name recording 2021 f1.4 ပထမဆုံးတော့ဒီ speed ကိုချိန်လို့ရမယ်ပေါ့ဗျာ tempo ကိုချိန်လို့ရမယ်ဒီမှာ 70 80ဖြစ်နေကျွန်တော် 50 ပြန်လှုပ်လိုက်မယ် 65% 45% slider 50% slider ဒါအနေဒါခုနမြန်တာပေါ့နော်ကျွန်တော်နှေးရင်လည်းနှေးလို့ရတယ်ဒီမှာ 35% 30% 30% လောက်ထားလိုက်မယ်ဗျာ expression မှာကျွန်တော်ချထားပြီးပါမယ်အရင်နေဒါကတော့ဒါနေသွားတာပေါ့နော်အတန်ဖိုင်အဲ့တော့ဒီမှာကျွန်တော်ကဟိုပုံမှန်အတိုင်းပဲပြန်ထားမယ် recording 2021 click on the recording temp 0 30% slider 40% 50% slider ဟိုဗီဒါတက်မိုးပေါ့နော်သူရဲ့ speed ပေါ့ပြီးရင် decrease audio speed ဒီမှာလည်း decreaseaudio speed ဆိုတာပြန်ပြီးတော့နှေးရပါဗျအတန်ဖိုင်နှေးရ increase audio speed ကြတော့မြန်တော့လေအဲ့ဒီမှာအဲ့ဒီဟာတွေနဲ့လည်းလှုပ်လို့ရတယ်ခုန slider မှာလည်း c slider မှာလည်း chain ဟိုဖြစ်လို့ရတယ်ပေါ့နော် slider နဲ့လည်း chain လို့ရတယ်ဒီမှာရှိနေတဲ့ decrease လှုပ်တာ increase လှုပ်တာတွေနဲ့လည်းလှုပ်လို့ရတယ်ဒီ chain ပြီးသွားတာတော့ပိုရှင်းပါတယ်ဒီမှာ 50% slider ဒီ slider ချိန်တာပိုပြီးရှင်းပါတယ်ဒီမှာ0 pitch ဒီမှာ pitch ဒီမှာ pitch ဆိုတာကြားပါလိမ့်မယ်ဒီ pitch ကကြတော့လက်ရှိရှိနေတဲ့အတန်ရဲ့အနိုင်မြင်ပေါ့နော်ပုံမှန်တော့သူကငကိုအတန်ဖိုင်အတိုင်းပဲထားထားတယ် 0 sense ပေါ့နော်အဲ့ဒီမှာကျွန်တော်ဒီ pitch ကိုအတန်အောင်သေးစေချင်တယ်ဆိုရင်ဒီမှာ 50% slider ဒီမှာသူ့မှာလည်း 50 ပဲ 50 slider ဖြစ်နေပေါ့နော်ကျွန်တော်ဒီမှာ 80 လောက်ထားကြည့်မယ် 60% 70% slider ပြီးရင် play ကြည့်မယ် recording 2021-619-20185 play button ခုနအနေအမြန်ပေါ့နော်အခုကျတော့အတန်အသေးကြီးပေါ့အဲ့ရနေထောင်းလိုက်ပါဗျာပြီးတော့ subscribe လောက်ရတဲ့ရင်လဲ subscribe လေးနေခဲ့ကြဖို့ပြောရင်လဲကျွန်တော်စလိုက်ကြအောင်မယ်ဒါတော့အတန်သေးသေးလေးဖြစ်သွားတာပေါ့လေဒါကျွန်တော်ဟိုအရင်တရားရခိုင်နှုန်းထိဟိုမတင်ထားလို့အရင်မသေးသွားတာပေါ့ဗျာအဲ့ပြန်ကြည့်လို့လည်းရတယ်ဒီမှာ90အတန်90ဖြစ်နေဒီမှာကျွန်တော်30လောက်ထားလိုက်မယ်အဲ့တော့ဒီမှာ play အဲ့ဒီနေ့မှာတော့ဒီ feature နှစ်ခုပြပေးသွားမယ်ပေါ့နော်ဘယ်လိုလုပ်ပြောမလဲဘယ်လိုလုပ်ဒီမှာကော်ပီဒါတော့အတန်ကြီးသွားတာပေါ့နော်အဲ့လိုမျိုးမျိုးလုပ်လို့ရပါတယ်ကျွန်တော်တချင်းဆိုရင်လည်းအဲ့လိုပဲပေါ့နော်ဟိုနည်းနည်းဝါဂီတနဲ့ပတ်သက်လို့နည်းနားလေတဲ့လူဆိုရင်တော့ကီးတွေပါလေဒီမှာလာချိန်လို့ရတယ်ပေါ့ဗျာကီးလာချိန်နေဆိုတာငကိုရှိတဲ့ရှိရဲ့ကီးထက်အောက်ကိုတဆင်းညော့တာတော့အပေါ်တဆင်းတက်တာတော့အဲ့လိုပဲကောင်းပါတယ်ဟိုအရင်ကြီး20 30လောက်ချိန်ရင်ဟိုခုံခုံကြီးဖြစ်သွားပါဗျာတချင်းကနားထောင်လို့မကောင်းတော့အဲ့တော့အဲ့ဒါလေးတော့သတိထားမှာပေါ့လေအဲ့တော့ဒါတော့ဟိုဟာ speech change ရပါဗျာအဲ့တော့နောက်တစ်ခုကိုသွားအဲ့တော့ခုနဒီ speech change မှာကျွန်တော် save ခြင်းနေဆိုရင်ကိုထားရင်လည်းအနေထားဟိုအနည်းအမြန်ခြင်းခြင်းလည်းအနည်းအမြန်ခြင်းပေါ့ဗျာအတန်အနိုင်မြင့်ချိန်ရဲ့လက်ချိန်ပြီးွားရင် save button ရှိရယ် save button နှိပ်လိုက်ပြီးဆိုရင်ဒါဘယ်ထဲမှာရှိလဲဆိုတော့မပြီးွားရင်ပေါ့လေ save လို့ပြီးွားရင် audio ဟာ internet storage ထဲက audio lab ထဲမှာရှိရယ် speed changer ဆိုတဲ့ထဲမှာသူကရောက်နေမှာဖြစ်ပါတယ်အဲ့တော့ကျွန်တော် save တော့ save မပြတော့ save ပြတာဟိုဘာမှလည်းတိတ်ထူးစမ်းမဟုတ်ဘူးเนาะ save button နှိပ်လိုက်ရင်ရပြီအဲ့ဒီမှာ save ပြီးွားရင် audio lab ထဲက speech changer ဆိုတဲ့အထက်မှာတော့ကြည့်လို့ရပါတယ်ဟုတ်ပြီနော်အဲ့တော့ speech changer ခုန speech changer ပြီးပြီ speech changer speech changer ပြီးဆိုတော့အခု carry offline မှာ carry ဒီမှာ carry offline ပေါ့နော်တကယ်တော့ karaoke offline ပေါ့ဒါကြတော့အတန်ဖြောက်ပြီးသွားပြီဆိုရင်ကျွန်တော်တချင်းဆိုတာပေါ့နော်တချင်းဆိုတဲ့ဟာပေါ့အဲ့တော့ဒီကောင်ကကြတော့မနိုင်ပြောရင်တိတ်အဆင်မပြေဘူးပြဆိုရတာလေ
ว่าผิดดิโหกูอ่ะสู้ท่าน่ะคือทะชินเนี่ยไล่ย้อนหนีถ้วยหมู่ชื่อๆเว้ยสู้ท่าน่ะบ่เลยทะชินเนี่ยโหรีเทนจ้าๆสู้ท่าเลยဆိုပေမဲ့เปลี่ยนถั่วละได้คาจายตัวอ่ะทะชินอ่ะเนเน่นอกจาบีดีสู้ท่าได้อตันเนเน่นอกจาบีอติยะเนเน่อาชีพอ่ะเมียนเนี่ยမျိုးตุ้ยได้เปียအဲ့ဒါက setting တော့ချိန်လို့ရတယ်ဒါပေမဲ့ setting ချိန်ထားတဲ့တိုင်အောင်အဲ့လိုမျိုးဖြစ်တယ်ပေါ့နော်အဲ့တော့ဒီကတော့စမ်းရင်လည်းကိုယ့်ကိုလှုပ်ကြည့်ကြပါဦးဗျာဒါပေမဲ့အဆင်မပြေပါဘူးကျွန်တော်မှတော့တော်တော်များလည်းအဆင်မပြေဘူးလို့ပြောကြတယ်ဆိုတော့ဒီကတော့ခဏကြော်ခဲ့မယ်ခဏမဟုတ်ပါဘူးကျွန်တော်ဒီကထားခဲ့မယ်ပေါ့နော်ဟုတ်ပြီ fan recording ဒီ fan recording ငါကြတော့ဗာလဲဆိုတော့ဒီ recording အတန်ဖန်တဲ့အခါမှာရည်စရာဖြစ်အောင်လုပ်တာပေါ့နော်ရည်စရာဖြစ်အောင်အတန်ဖန်တော့အဲ့ထဲဝင်ကြည့်အောင်Modify point apps telegram channel on the left. Navigate up button. ဟုတ်ပြီအဲ့တော့ဒီမှာ 10.4.19.6.21.1.4.0.0.0.0.0.0.0.0 ဒီမှာပြောနေတဲ့ကျွန်တော်တခါ recording မဖမ်းသေးလို့ပေါ့နော် recording ဖမ်းပြီးရင်တော့ကျွန်တော်ဖမ်းထားတဲ့အကြာချင်းဒီမှာပုံမှာပေါ့ပြီးရင်ဒီမှာ chipmunk ဟိုဘာလို့ပေါ်လာပြီဒါကြတော့ဘယ်လိုလဲဆိုတော့သူ့ရဲ့သဘောကကျွန်တော်တို့ကဒီမှာအတန်လေးရရှိရဲ့ဒီ baby ကလေးအတန်လေးရရှိရဲ့နောက်ချိုသားလိုမျိုးအတန်နေရှိရဲ့နောက်ဒီပတ်ဝန်းကျင်ကဒီ surround ပေါ့နော်အတန်နေရှိရဲ့နောက်အများကြီးပေါ့ဗျာဒီထဲမှာတော့အများကြီးပဲအဲ့ဒီအတန်တစ်ခုကိုရွေးရမယ်ရွေးပြီးရင် start recording နှိပ်လိုက်ရင်အတန်စဖမ်းပြီးအဲ့ဒီမှာကိုကတစ်ခုခုပြောစရာပြောချင်တဲ့ဟာကိုပြောပြီးရင် start recording ပြန်နှိပ်လိုက်မယ်ဆိုရင်သူကကိုအတန်ကကိုရွေးထားတဲ့ဒီကလေးအတန်ဆိုကလေးအတန်ဟိုဂျိုသားအတန်ဆိုဂျိုသားအတန်ဟိုအဲ့လိုမျိုးအဲ့ဒီအတန်နေနဲ့ပြန်ထွက်လာတဲ့ဥစ္စာဖြစ်ပါတယ်အဲ့တော့ဒီမှာဆန်းဆာချင်းဟောဗီဒီဟာပြီးရင်ချစ်မတ်ပေါ့နော်သူကအတန်တတိလေးပါပဲဒါဟို voice changer တုံးမှုတဲ့လူတွေဆိုတော့ဒီအတန်နေရန်သိပါတယ်ပြီးရင်ဒီမှာဒီမှာ drunk ဆိုတာမိုးနေတဲ့အတန်မျိုးပေါ့ဗျ spinning slow ဆိုတာကိုကပုံမှန်အတန်နဲ့ recording ဖမ်းမိမဲ့ဒီကောင်နဲ့ slow ကိုရွေးပြီးတော့ start recording နှိပ်လိုက်ရင်ဒီမှာ slow ကျွန်တော်ရွေးလိုက်မယ်ရွေးပြီးဒီမှာ start recording နှိပ်လိုက်မယ်ဆိုရင်သူကဘယ်လိုဖြစ်သွားမလဲဆိုတော့အတန်ဟိုကိုက start recording နှိပ်ပြီးဖမ်းနေပြီးပြန်ထွက်လာရင်အတန်ပြန်ထွက်လာရင်နှိမ့်နေပြီးဖြစ်နေမှာပေါ့နော်အဲကျွန်တော်တို့အခု recording ဖမ်းနေတာဖြစ်တဲ့အတွက်ဒီအောင်ထပ်ပြီးဟိုတဆင့်ထပ်ဖမ်းလို့အဆင်မပြေဘူးပေါ့ဗျာကျွန်တော်ဒီမှာတဆင့် recording ဖမ်းထားတာဖြစ်တဲ့အတွက် recording နှစ်ခုဖမ်းလို့မရဘူးအဲ့တော့ recording တော့ဖမ်းမပြတော့ဘူးဒီမှာ slow ပြီးရင် fast ကကြတော့မြန်တာ slow fast မှာ slow fast ဆိုရလဲရှိရဒါကြတော့နှိမ့်လိုက်မြန်လိုက်ဖြစ်တာဗျာအတန်ကိုကပုံမှန်အတန်နဲ့စကားပြောပြီးပုံမှန်ပဲစကားပြောပြီးဖမ်းရင်သူကအတန်နှေးလိုက်မြန်လိုက်သူပြန်ထွက်လာမှာပေါ့နော် recording အတန်ဖိုင်ထွက်လာ scary ဆိုတာကြောက်စရာအတန်နဲ့ပြန်ထွက်လာတာပေါ့နော် echo ဆိုတာနောက်က echo တွေနဲ့ကိုကရိုးရိုးဒီတိုင်းပဲပြောထားတယ်ဒါပေမဲ့ပြန်ထွက်လာရင် echo နဲ့ပေါ့နော် baby အတန်ကလေးအတန်ပေါ့နော် male ဒါရီကဒီ voice changer တုံးမှုတဲ့လူတွေဆိုတော့ကောင်းကောင်းသိပါတယ်တိတ်မကွာဘူးအတန်ကြီးကဆက်ရုပ်အတန်ကြီးပါတယ်ငါရှည်တွေကပြောနေတဲ့အတန်မျိုးလည်းပါတယ်ဗျာ underwater zombie အတန်ကြီးလည်းပါတယ်ဟိုတယ်လီဖုန်းနဲ့ပြောနေတဲ့အတန်မျိုးပေါ့နော်ဖုန်းပြောနေတဲ့အတန်မျိုးလည်းလုပ်လို့ရတယ်ဒီမှာ sheep ပြီးရင်ကုန်ပြီဒီမှာ start recording နှိပ်လိုက်ရင်ကျွန်တော်ရွေးထားတဲ့ခုန slow နဲ့သူကလေးလေးအတန်ဖမ်းပေးမှာပေါ့ဗျာကျွန်တော်တို့ start recording တော့မနှိပ်တော့ဘူးအဲ့တော့ကိုယ့်အောင်စမ်းကြည့်ကြပါနော်ကျွန်တော် recording တစ်ဆင့်ဖမ်းထားတဲ့အတွက်ဒါတော့ပြလို့အဆင်မပြေဘူးအဲ့တော့ဒီမှာ start recording နှိပ်ပြီးအတန်ဖမ်းနေပေါ့ဗျာဖမ်းပြီးွားလို့အတန်ဖမ်းပြီးွားလို့ဟာ
ဒီဒီဒီဟာစေ့ခြင်းနဲ့ဆိုရင်ကျွန်တော်တို့ကဟောပေါ့စေ့ခြင်းနဲ့ဆိုရင်ဒီမှာ save button ရှိရယ် save button ပေါ်လာလိမ့်မယ်ပေါ့နော်အဲ့ဒီဖမ်းထားတဲ့ဟာကိုလည်းပြန်နှားထောင်လို့ရတယ် play နှိပ်ပြီးတော့ပေါ့နော်အဲ့ဒီမှာ save button နှိပ်လိုက်ရင်ဒီ audio ဒီ internet storage ထဲက audio လက်ထဲမှာရှိရယ်ဟောထဲမှာဒီ fan recording ဆိုတဲ့ထဲမှာတော့ပုံနေမယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒါတော့ကိုယ်ကိုစမ်းကြည့်ကြပါတော့ဒီမှာ echo အတန်နေရောခုနပြောထားတဲ့အတန်နေအများကြီးပါတယ်ပေါ့နော်အဲ့တော့မထွက်မယ်ဒီမှာဟို exit လောက်လိုက်ရင်ခုရွေးထားတဲ့အတန်နေတန်ဖမ်းမှုရွေးထားတဲ့အကောင်လုံးပျောက်သွားမယ်ပေါ့ဗျာအဲ့တော့ okay ပဲပြန်ဆိုတော့ဒီမှာ fan recording ပြီးရင် silence remove ပါအဲ့ဒီ silent remover ကိုကျွန်တော်ဟိုအသေးစိတ်တော့မပြတော့ဘူးနည်းနည်းတော့ပြောပြမယ်ပေါ့နော်ဒါကဘာလဲဆိုတော့ဟို noise တက်ပြီးဖန်ထားတဲ့အတန်တွေကိုသူကဟိုငကူ noise တွေပြန်ပေါ်လာအောင်လုပ်တာပေါ့ဗျာဥပမာထားပါတော့ကျွန်တော်အခုဖန်နေတဲ့ recording အတန် file မှာအနောက်ကပေါ့ဗျာပတ်ဝန်းကျင်ရဲ့အတန်တွေအများကြီးအကျယ်ကြီးပါတယ်အဲ့ကျွန်တော်မကြိုက်ဘူးဆိုရင်ကျွန်တော် noise remover နဲ့ကျွန်တော် noise တက်လိုက်တယ်ပေါ့နော်အဲ့တက်ထားတဲ့ဟာကိုမှပြန်ပြီးတော့ဘလုံး noise တွေပါလဲဆိုတာပြန်ကြည့်ခြင်းနဲ့ဆိုရင်အဲ့ဒီ noise remover နဲ့ noise တက်ထားတဲ့အတန် file ကိုဒီ silent remover မှာလာတင်ပြီးတော့ကြည့်မယ်ဆိုရင်ငကိုအစရှိနေတဲ့ noise တွေပြန်ပေါ်လာမှာပေါ့နော်အဲ့ဒီပုံစံမျိုးပေါ့ဒီ silent remover တော့တော်တော်လေးအသုံးနည်းမယ်ထင်ပါတယ်ဒါကဟိုသုံးရခဲမှာပေါ့နော်သုံးဖို့လည်းတိတ်မရှိပါဘူးပုံမှန် audio လောက်တဲ့အပိုင်းဒီမှာဆိုတော့ဒါတော့ကျွန်တော်ချိန်ခဲ့မယ်ပေါ့နော်အဲ့တော့ဒီနေ့တော့ကျွန်တော် silence remover အထီးပဲသွားချင်ပါတယ်နောက်ထပ် audio တော့ဒီ now noise remover ပေါ့နော်အဲ noise remover ကိုတော့နောက်ထပ် audio အထူးပြုလုပ်ချက်များအပိုင်း15ကျပ်မှာပဲကျွန်တော်ဆက်ပြပေးမယ်ပေါ့နော်အဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲအားလုံးလည်းအဆင်ပြေမယ်လို့မျှော်လင့်ပါတယ်ဗျကျွန်တော်နောက်ဗီဒီယိုဒီမှာပြန်တွေ့ပါအောင်မယ်